COVID-19 နဲ့ပတ်သက်တဲ့ရောဂါလက္ခဏာတွေ့လာရင်အချိန်မီထိန်းချုပ်ကူးသားနိုင်မှုအတွက်ပဲခူးမြို့မှာကြိုတင်စီမံမှုတွေပြုလုပ်နေပါတယ်။ဒီသတင်းကိုအောင်စိုးမိုးကပေးပို့ထားပါတယ်ရှင်။ခူးမြို့မှာ COVID-19 ရောဂါလက္ခဏာတွေ့ခဲ့ရင်လက်ရှိပဲခူးဆေးရုံမှာလူနာတွေကအများများနေတဲ့အတွက်ပဲခူးမြို့အထက်ကဆောက်လက်ဆက်ကလိဆေးရုံတွေကြီးမှာထားဖို့ကိုအားလုံးကသဘောတူထားကြတယ်လို့ဆိုပါတယ်။အဲ့ဒီအတွက်မတ်လ14ရက်နေ့ကတာဝန်ရှိသူတွေတွားရောက်ကြည့်ရှုပြီးစီစဉ်မှုတွေစတင်ပြုလုပ်နေကြပါတယ်။ဒီမှာထားပေါ့မယ်ဆိုရင်ကျန်တဲ့လူနာတွေကိုလည်းပဲတနည်းမဟုတ်တနည်းနဲ့ဘလို့ပဲကန့်သက်ကန့်သက်တနည်းမဟုတ်တနည်းနဲ့ကူးသွားနိုင်တယ်ဟိုနေထားမှရှိတယ်နောက်ပြီးတော့အဝင်ထွက်ကလည်းကြက်တဲ့ချင်းမြောင်းတယ်ပေါ့ကွာအဲ့တော့အဲ့ဒီတော့သူ့ကိုဟူကလီဆေးဦးကြီးပေါ့ကလီဆေးဦးကြီးကတော့ဆောက်လို့မပြီးသေးဘူးသို့တော်လည်းပြီးနေတဲ့ဆောက်ဦးရှိတယ်အဲ့ဒီလိုလုပ်တဲ့နေရာမှာလက်ရှိဆေးဦးမှာရှိနေတဲ့ဝန်ထမ်းတွေနဲ့တည်းမတော်တော့နိုင်တာကြောင့်အရက်ဘက်ပရဟိတအဖွဲ့တွေနဲ့ပါပူးပေါင်းဆောင်ရွက်မှသာအဆင်ပြေနိုင်မယ်လို့ဘကုဆေးဦးအုပ်ကြီးကပြောပါတယ်အာ PPE လို့ခေါ်ရဲပေါ့နော်ကျွန်တော်ရဲ့ဒီအကာအကွယ်ဝတ်စုံကိုဝတ်ထားတွေနောက်ပြီးချွတ်ထားတွေဒါတွေရမှစအများကြီးလိုတယ်နောက်ပြီးကျွန်တော်တို့ကားတွေသုံးမယ်ပေါ့နော်လူနာအသေးပို့တွေလောက်အောင်မှာလေဒီလိုလုပ်တယ်ဆိုလို့ရှင်ကားသုံးမယ်ကားသုံးပြီလို့ရှင်ဒီကားကဒါ infected ဖြစ်သွားပြီဆိုနောက်တစ်ယောက်ကိုဒီကားကိုသုံးလို့မရတော့ဘူးလေအဲအဲ့လိုမျိုးပေါ့နော်အဲ့တော့ဒီဟာတွေကိုဘယ်လိုမျိုးပို့တတ်မလဲပေါ့နော်ကျွန်တော်တို့ကားတစ်စီးသုံးပြီလို့ရှင်နောက်ထပ်ကားကိုဘယ်ကားကိုသုံးမလဲပေါ့နော်ဒါမျိုးတွေရမှာအစားပေါ့အဲ့တော့မောင်းတဲ့လူတွေဘယ်လိုလုပ်မလဲပေါ့အဲ့ဒါတွေကြတော့ဒီကျွန်တော်တို့ဝန်ထမ်းတွေမလုံလောက်တော့ဘူးလေနော်ဒါ volunteer နဲ့ပဲဒီလူတွေသွားမှာအဲ့ဒါမျိုးတွေလည်းကျွန်တော်လုပ်ပါမယ်ပြည်သူလူထုကိုချမ်းမာရေးအသိပညာပေးတဲ့နေရာမှာလဲလူစုလူဝေးကိုရှောက်တဲ့အနေနဲ့ဗော်လန်တီယာတွေကနေတဆင့်အချင်းချင်းတွေကိုတဆင့်စကားတဆင့်သားနဲ့အသိပညာဖြန့်ဝေတာမျိုးတွေကိုလှုပ်ဆောင်သွားမယ်လို့ဆိုပါတယ်လက်ရှိမှာတော့မြန်မာနိုင်ငံမှာကိုဗစ် -19 ရောဂါလက္ခဏာရှိသူမတွေ့ရှိသေးပါဘူးတကယ်လို့ဖြစ်လာရင်လဲဆေးရုံဝန်ထမ်းတွေအပါအဝင်ဆေးရုံမှာတက်နေတဲ့လူနာတွေနဲ့ပတ်ဝန်းကျင်ဒေသခံတွေကိုထိခိုက်မှုအနည်းဆုံးဖြစ်အောင်ကြိုတင်စီမံမှုတွေလှုပ်ဆောင်နေတဲ့အတွက်ပြည်သူတွေမစိုးရိမ်ကြဖို့တာဝန်ရှိသူတွေကပြောပါတယ်ကျွန်တော်အောင်စိုးမိုးပါ